မနေ့ကတိဏ္ဏသောဘဂဝါသရဏယဓမ္မံဒေစီတိသူမြတ်စွာဘုရားသည်ဘုရားလေးဖြာသံဃာဣမဘေကံနေပြီးတော့ဥပဘေကံနိဗ္ဗာန်တို့ကိုယ်တိုင်ဖြတ်ကူးတော်မူပြီးတော့တတ္တဝါများငါတို့အားလည်းဘုရားလေးဖြာသံဃာမှဖြတ်ကူးနိုင်ဖို့ရမှာဖြတ်ကူးစီရောက်နှီးနာကောင်းဖြစ်တဲ့တရားကိုကရုဏာထားပြီးတော့ခွင့်ကြတော်မူပါတယ်အဲဒီတော့ဘုရားလေးဖြာဥက္ကလေးပါဆိုတာအနည်းအသေးပြခဲ့ပါတယ်။နည်းနည်းလေးချက်ပြီးတော့ပြောတာ၄ပါးလည်းက၈ပိုင်း၃ပါးတော့ပြီးတော့ပါပြီ။နောက်ဆုံးပိုင်းအဝိဇ္ဇောကအဝိဇ္ဇောကအဝိဇ္ဇာဩကအဲ့ဒါပဲပြောကျွန်တော်တို့ဒီနေ့စာရင်းနဲ့လက်တွေ့ကိုပေါက်ဆက်ပြီးတော့အဲ့ဒီအဝိဇ္ဇောကရှင်လက်တင်ပြလို့ရှိနေပါတယ်။ဘုရားဆိုတာမနေ့ကရေပင်ကျဲကြီးသမုဒ္ဒရာကြီးတွေပေါ့ရေပင်ကျဲကြီးရေကြီးကြောင်းကြီးပေါ့သူတဲ့ရောက်သွားပြီဆိုလို့ရှိရင်တော့အဲဩဃခေါ်တဲ့ရေပင်ကျဲကြီးကရေကြီးကြောင်းကြီးကကြောက်သူကိုนี่เพิ่นตัดไล่ตาไปว่านะตาแล้วก็แบบไอ้ออกเนี่ยตูเนี่ยเตียสุ4นิ้วอ่ะแล้วก็ตูน่ะไม่กินได้ในปกตินี่ก็นี่ตัดตาไปเอราอวิชชาออกสระว่าเลยอวิชชาออกก็ปูไปแล้วแท้เนี่ยไปตัดเนี่ยมาแล้วအဝိဇ္ဇာဆိုတာဝိဇ္ဇာရဲ့ဆိုင်နေတဲ့တရားကိုအဝိဇ္ဇာခေါ်ပါတယ်။ဝိဇ္ဇာဆိုတာကတော့သဘောမှန်လေးကိုသိတာပေါ့။အလွဲအချော်မရှိသိတာ။အမှန်တည်းရဲ့အချော်အချော်မရှိသိတာ။ဝိဇ္ဇာဆိုတာကတော့အဝိဇ္ဇာကတော့အဲ့ဒီရဲ့ဆိုင်နေပဲပါပဲ။အမှန်မသိဘူးဘုရားအမှန်သိတယ်ဒီအမှန်မသိဘူးဘုရားအလွဲချော်ပစီသိတယ်ဒီအလွဲလွဲချော်ချော်သိအမှန်သိတယ်ဒါပါပဲအဲဒါအဝိဇ္ဇာလို့ခေါ်ပါတယ်မသိဆိုတာကအမှန်တရားတွေကိုမသိတာပါပဲအဲဒီအမှန်တရားက၄မျိုးရှိပါတယ်တိဒုက္ခစัจ जा ဆင်းရဲအမှန်တရားနေ့သမုဒိယစัจ जा ဆင်းရဲဖြစ်ကြောင်းအမှန်တရားသုံးနိရောဓစัจ जा အဲ့ဒီနှစ်မျိုးချုပ်ငင်းရာနိရောဓစัจ जा လေးမဂ္ဂစัจ जा အဲ့ဒီချုပ်ငင်းရာတို့ယောက်ျောက်ရှင်ကောင်းခြင်းမှာမဂ္ဂတိစားပါလားအဲ့ဒီမျိုးတွေကဒုက္ခသစ္စာကသိစီကရှုခွေးရှုခွေးအာယုံပေါ့သိစီသိတယ်ဆိုတာကကိုယ်စိတ်ကူးနဲ့သိတာမဟုတ်ပါဘူးစာပေအရာသိတာမဟုတ်ပါဘူးဆရာပြောတဲ့ပြသိတာမဟုတ်ပါဘူးအခုလိုတတိသံဘာဝနာတရားတွေအားထုတ်လို့ပေါ်စေပေါ်စေအာယုံတွေပေါ်တော့ပေါက်ခဲ့ပေါ်ခိုက်မှာပေါ့လေချိန်တိုင်းကဆရာဆိုင်ပြီးတော့ဆွေးနွေးစွာရှုလို့ရှုရရှုရအောင်လေးကိုမှတစ်ခဏတစ်ခဏတည်ငြိမ်ပြီးတော့စိုက်ကြသွားတဲ့ခဏိကသမားကြီးအားကြည့်လာတဲ့အခါမှာအဝိမစိတ်နဲ့ကွင်းကြတဲ့ပြီးတော့တည်တည်သွားတဲ့သဘောကိုပြောတာပါဘုရားဆုံးလုံးလံပိုင်စားတည်မယ်နောက်ဆုံးတရားကြီးအကြောင်းကျဆက်ပုံကြည့်မယ်
ကျောင်းကျောင်းသက်တွေပေါ်မှာဖြစ်ပေါ်ပြီးကြောက်ကြွားဖို့ပေါ်လေးကြောင်းနေတဲ့ဆင်းရဲကောင်မကောင်းဘူးသူတို့ဘက်တိုင်းဖြစ်ပုံစံဆင်းရဲဆုံးဥပဒနာညာနေစဖြစ်လာမယ်ဒီနည်းနဲ့ဆက်အားထုတ်လို့ရှိရင်အဖြစ်ပြက်ကိုခတ်တတ်တဲ့တည်မြဲတဲ့ဥပဒနာညာကစပြီးတော့အစင်းစင်းအစင်းစင်းတက်ပြီးတော့နောက်ဆုံးရေးချက်ဖြစ်ဆုံးပါမယ် ပညာပူညာနဲ့နိဗ္ဗာန်မျက်မှောက်ပြုတဲ့အခိခိဏအရှိပေါ်နေဆိုင်ပါမယ်အဲဒါရုပ်နာပိုင်းခြားခြင်းကအစပေါ်တိုင်းအာယုံအစစ်အတိဉာဏ်ဖြစ်သွားတာအဲဒါဝိဇ္ဇာတွေပေါ့အဲ့ဒီဆိုင်ရင်ပဲအဝိဇ္ဇာခေါ်တာပေါ့ဝိဇ္ဇာဆိုတာအရာတွေမသိတာပါပဲဒုက္ခသစ္စာကိုမသိတာပါပဲ ပေါ်တိုင်းအာယုံပေါ်ရုံပေါ်စေလေးပါကုလသတိဆန်ကြီးနဲ့မရှိတော့မသိဘူးမရှိလို့မသိတာမရှိလို့မရှိလို့မသိတာအကျိုးပဲလာပါဘူးအဲဒါအဝိဇ္ဇာကြီးပါပဲကျောင်းကြီးပြောလို့ရှိရင်တော့လုံးဝအိပ်ပြည့်ချန်လန့်ထားပြီးတော့ကျန်တဲ့အချိန်ကြီးပါကိုယ်ရဲ့စိတ်ဆက်ပြီးတော့ပေါ်တိုင်းအာယုံမလွတ်တော့မှတ်ရမှတ်နိုင်ရင်ဒုက္ခသစ္စာသိနေရမယ်မမှတ်နိုင်ရင်လွတ်တာအဝိဇ္ဇာဖြစ်တာပဲ မှန်နိုင်ရင်အလွတ်တာအဝိဇ္ဇာဖြစ်တာပဲမှန်နိုင်ရင်ဝိဇ္ဇာမမှန်နိုင်ရင်အဝိဇ္ဇာဖြစ်တာပဲဒါပါလဲဘယ်လိုလဲပါကြောင့်လဲဆိုတာစဉ်းစားနေမယ်စိတ်စိတ်ဆက်ဆက်ယူသေးတယ်မရှိပဲနဲ့တော်သလိုရောသလိုပေါ့လေအဲဒီလိုလုပ်နေလို့ရှိရင်တော့အဝိဇ္ဇာတွေနစ်နေတာပဲအဝိဇ္ဇောကဆိုတာပေါ့လေအဝိဇ္ဇာ ဒီပင်ကြီးတွေဆက်ရောက်နေတာအဲဒီစီကြောင်းကြီးတွေကိုနစ်နေတာပဲအဲမှတ်နိုင်လို့သိသွားလို့ရှိရင်ဒီပင်ကြီးတွေကဤစီကြောင်းကြီးတွေပေါ်နေတာပါလေတော့အလွယ်ဆုံးဒုက္ခသစ္စာခွဲကြရမယ်ဆိုရင်ဓဝါ၆ပါးကဖြစ်ပေါ်သမျှရုပ်ပိုင်းဆိုင်ရာသဘာဝနဲ့နာမ်ပိုင်းဆိုင်ရာသဘာဝ တတိယဆင်းရဲအခန္ဓာတိုက်တာအပွင့်တာဆိုတာဒါဒီလွယ်လွယ်ခွဲပြရမှာပေါ့ဆိုရပါဆိုမြင်ွယ်တစ်ခုကိုမြင်သွားတယ်မြင်သိစိတ်တွေဖြစ်သွားတယ်အဲ့ဒါမှာဒုက္ခသစ္စာအကျဉ်းစားဒုက္ခသစ္စာဝင်ထုတ်လို့ရတာလေလွယ်လွယ်နဲ့ထုတ်လို့ရတာလေဒီဘိနေတော်မှာနားထိုင်နေတာနားလည်နေနေတာတွေပေါ့ မျက်စိကြည့်ရမျက်စိကြည့်ရမျက်စိရှိလို့မြင်နေတာကိုမျက်စိကြည့်ပဲမြင်မလဲမျက်စိကြည့်လို့မြင်တာကိုမကြည့်ပဲမြင်မလဲအကျဉ်းစားတာစဉ်းစားလိုက်လို့ရှိရင်ထင်ရှားတာပဲအဲ့ဒီမျက်စိကြည့်တာဟာရုပ်ပိုင်းဆိုင်ရာဒုက္ခသစ္စာတမျိုးပဲအဲ့ဒီမျက်စိကြည့်တာပုံမှာတိုက်ခိုက်ပြီးတော့ပေါ်လာတဲ့အရှင်းအယောင်လာလို့ရှိတယ် ဒါအတိတ်တက်အနေနဲ့သင်ရှားရတယ်။ဒါလည်းပဲရုပ်ပိုင်းဆိုင်ရာရုပ်တုကတ္တဆာသမျိုးပဲ။တိုက်ခတ်ပေါ်လာတော့မြင်တိသွားတယ်။မြင်တွေ့သွားတယ်။မြင်ခံစားတယ်။အပွင့်တက်မြင်တိတာမျက်စိမှာအကြည့်တက်နဲ့အရှင်းယုံတက်ဆုံးတွေ့တဲ့သဘောရှိတယ်။ ကောင်းလာတဲ့ဆုံးတွေ့လိုက်ပြီးကောင်းခံစားမှုဆိုးလာတဲ့ဆုံးတွေ့တဲ့ဆုံးခံစားမှုခံစားမှုတွေရှိတယ်။သူမြင့်တိမြင့်တွေ့မြင်ခံစားဒီသုံးမျိုးကအနံပိုင်းဆိုင်ရာဒုက္ခသစ္စာပဲ။ဒီတော့အားလုံးချုပ်လိုက်မယ်ဆိုလို့ရှိရင်ဉာဏ်သက်ခဏပါမျက်စိအကြည့်ကခန္ဓာကယုတ်ဒုက္ခသစ္စာအခြင်းအရာတက်ကတိုက်ခိုက်အကြည့်တဲ့မှာတိုက်ခိုက်ပေါ်တဲ့အခြင်းအရာတက်ကလည်းယုတ်ဒုက္ခသစ္စာ တဘောလူပေါင်းလိုက်တဲ့အခါကျတော့ရုပ်ပိုင်းဆိုင်ရာဒုက္ခသစ္စာနှစ်မျိုးပါတယ်။မြင်တိတော့မြင်တွေ့တော့မြင်ခံစားတဲ့အပွင့်တက်ဒါနမိတ်ဆိုင်ရာဒုက္ခသစ္စာပဲ။အဲဒါထင်ရှားနေတယ်။သူတို့ဒီပဲကြားသိတဲ့ခိုက်တော့မှနာအကြည့်တက်ရုပ်ဒုက္ခသစ္စာ။နားထဲမှာတိုက်ခတ်ပေါ်တဲ့အတန်းလှိုင်းဒါလည်းပဲတိုက်တက် ယုတ်ဒုက္ခသစ္စာပဲ။ကြာတိအတန်လေးတွေ
နားထဲမှာအတန်နဲ့စိတ်နဲ့ဆုံတွေ့တော့ထင်ရှားရင်တာဆွေးရဲ့အတန်လေးနဲ့ဆုံတွေ့လို့ရှိနားထောင်ကောင်းတယ်ဆိုးရတဲ့အတန်လေးနဲ့ဆုံတွေ့လို့ရှိရင်နားထောင်လို့မကောင်းဘူးနားကြောင်ကြီးကတ်တယ်ခံစားမှုမကောင်းဘူးဒါကြီးထင်ရှားနေတာလေအကြတဲ့ခဏမှာအခန္ဓာနဲ့အတိုက်ကြဒါယုတ်တုပ္ပတိစ္ဆာတရားကနာญาติญาติญาติขันธ์นะทุกข์ทิศาเทศเตยะเลยคွဲပြီးတော့ဒီပါပါတယ်ဒီလိုคွဲလို့ရှိရင်တော့ငကောကအပြီးကမှတင်ထားတာမဟုတ်ဘူးပဲလို့နားလည်နေဖို့ရရှိပါတယ်ထို့အတူပဲနာနေခိုက်တအရာသာစာတိတဲ့ခိုက်တကိုယ်ကထိတွေ့တဲ့ခိုက်တစကုစင်းကြံစည်တဲ့ခိုက်တမှာလည်းပဲဆံရဆံရဒုက္ခทิศาเตยะတွေပေါ့လေအကျုပ်အားရဆိုတာပေါ်ပေါက်နေတာပါပဲအဲဒီပေါ်ပေါက်လာတဲ့တရားတွေကရှင်ရဲ့အနေနဲ့ပေါ့လေမှန်းနေတယ်သူကရှင်ရဲ့အမှန်တရားတွေပေါ့လေရှင်မှာသိခြင်းလို့ရှိရင်အခုကြိုက်တဲ့အတန်ပဲဖြစ်ဖြစ်မကြိုက်တဲ့အတန်ပဲဖြစ်ဖြစ်စိတ်နားထောင်ကြည့်ပေါ့ဘယ်လိုဖြစ်လာလဲစိတ်တဲ့အတန်နောက်မှာကြာတော့ငြင်းဝင်လာတယ်မကြားချင်တော့ဘူးဟင်းပြီးတော့ကြာကြခဏမှာသင်္ချာရယုတ်တရားနန္တရားဒုက္ခသစ္စာဆိုင်တဲ့တရားတွေကမကင်းတဲ့ပုဂ္ဂိုလ်ကိုနှိမ့်ဆက်နေတာရှင်အမှန်တရားကြီးဆိုတာပေါ့လေသိသင်္ချာတာပေါ့လေမြင်စေခဏမှာဒုက္ခသစ္စာတရားနဲ့ကြာစေခဏမှာဒုက္ခသစ္စာတရားမျိုးရရဆိုလို့ရှိရင်ကြာစေကပုံပြီးသင်္ချာတာပါလေနာကြည့်တတ်တန်လှိုင်းကြတိရဲ့နန္တရားစုစိတ်စုပေါ့ဒီဒါထင်ရှားလာပါလေ။ဒါကြာကြာကနေမှမှတ်တဲ့အခါမှာတော့အနောက်တိုင်းဆန်ဆန်ပေါ့လေ။ဒါကအခန္ဓာအကြည့်တတ်ပဲ။ဒါကအတိုက်တအတန်နှိုင်းပဲ။ဒါကကြာတိတာကြာတိတာကြာခံရတာ။ဒါကဝင်တာပဲဆိုတော့အဲ့ဒီစိတ်ကူးနေလို့တော့မရဘူးအဲ့ဒီခန္ဓာတိုက်တာပွင့်တာသုံးမျိုးပေါင်းစုံသွားတာကိုပဲဈာတိရဲ့လို့ခေါ်တာပါပဲပေါင်းလိုက်အနေနဲ့ဈာတိအဲ့ဈာတိရဲ့ကမှတတ်ခွဲကြည့်တဲ့အခါကျတော့ခန္ဓာတိုက်တာပွင့်တာသုံးမျိုးထွက်လာပါတယ်ထင်ရှားတယ်ဒီပြဟာကြီးလည်းရှိပါသေးတယ်ထင်ရှားဆုံးကတော့ဒါပဲရှုခွေးအနေနဲ့မှတ်ရမှာဒီ၃မျိုးပဲတက်ခွက်ကြည့်လိုက်လို့ရှိရင်အဲ့ဒီ၃မျိုးပေါင်းလိုက်လို့ရှိရင်ကြာတယ်လာပါပဲအဲ့ဒီကြာစေခဏမှာအပေါင်းလိုက်နေရင်ကြာတယ်ကြာတယ်လို့မှတ်ရပါလေဒါလူတယောက်ကိုကြည့်ကြည့်နေဆိုလို့ရှိရင်ပထမဆုံးမျက်နှာပဲအရေးကြီးပါလေမြင်မြင်ချင်းခွဲတည်လို့မရသေးပါဘူးဒါနှစ်ဖူးပဲဒါနှစ်ခေါင်းပဲပါပဲလေးပဲအဲစသည်ပါလေခွဲကြပြီးတော့ကြည့်လို့ရအောင်ပထမအပေါင်းလိုက်ကြည့်အောင်ပေါင်းလိုက်စိုက်ကြည့်မှတခါတခါနှစ်ခုစီရောက်တော့နှစ်ခုခွဲကြတယ်တခါတခါပါးစီရောက်တော့ပါးကြည့်မယ်တခါတခါနှာခေါင်းစီရောက်တော့နှာခေါင်းကြည့်မယ်တခါတခါမျက်လုံးစီစိုက်ကြတော့လို့ကြည့်မျက်လုံးကြည့်ဒီသဘောမျိုးပါပဲဒီမှာအပေါင်းလိုက်ပထမဆုံးစိုက်ကြည့်မှနောက်အစိတ်စိတ်ခွဲခွဲကြပြီးတော့ကြည့်လိုက်တတ်ပါလေဒီလိုပါပဲခွဲကြံပြီးတော့ပေါ့လေဒါတခုဒါပါပဲဆိုတော့ခွဲကြံပြီးတော့စိတ်ကူးနဲ့ကြည့်မလို့ပါဘူးကြားတယ်ကြားတယ်ရိုးရိုးပဲဒီလိုပဲစိုက်ကြည့်ရမှာပါပဲဒီလိုစိုက်ကြည့်တဲ့အခါမှာတော့အင်းအားစုအပြည့်ပါဘူးအရေးကြီးပါလားဒီလိုလို့ဆိုအင်းအားစုဆိုလို့ရှိရင်ကြားတိတဲ့ခိုက်တာမှာထင်ရှားတဲ့ဒုက္ခသစ္စာပေါ်မှာရှုခွင်းပေါ်မှာရှုခွင်းနဲ့ပေါ်တယ်တဲ့သွားလို့ကြည့်ကြည့်ချင်းရွယ်ချက်ဒါရှိအရေးကြီးပါအဲ့ဒီစိတ်ကလေးတဲ့တဲ့ရောက်သွားအောင်တဲ့အောင်ဆိုတော့ဒါလေးကအဲ့ဒီစိတ်ကလေးရောက်သွားအောင်တွန်းအားနှုတ်ချက်တက်ချက်ဖြတ်ဖြတ်လာလာနဲ့တွန်းအားပါအဲ့ဒါပါအဲ့ဒီစိတ်ဆွမ်းအားနဲ့ဒီပါအာယုံတိရှုပွင့်ပေါ်တိုင်းပေါ်တိုင်းတစီလွတ်ပါလေအဲ့ဒါမပါလို့မဖြစ်ပါဘူးအဲ့ဒီမှာစိတ်နဲ့တက်အောင်ချိန်လာပြီးတော့အဲ့ဒီစီရောက်အောင်အားဆိုင်မှုမရှိဘူးဆိုလို့ရှိရင်လည်းမရောက်တော့မသိဘူးအားတော့စိတ်ပါရဲ့ဒါပေမဲ့လို့ချိန်မထားဘူးဆိုလို့ရှိရင်လည်းမတက်ဘူးဒ
ီတော့ရှုကွင်းနဲ့စိတ်နဲ့တဲ့ကိုလည်းလိုတယ်ရောက်ကိုလည်းလိုတယ်အဲ့ဒီသွားနှစ်ခုရှိသွားပြီဆိုလို့ရှိချက်ကလေးဆိုအဲ့ဒီစိတ်ကြိုက်ရောက်သွားတာပဲအဲ့ဒါတတိယပဲဒီပုံမှာအနိကဆွေမြေတီးနေတော့တာပဲနော်ကြက်နေတော့တာပဲအဲ့ဒါဒီလေးဖြစ်သွားတယ်ဆွေမြေဆိုရှုမြင်အောင်မှာစိတ်ကလေးဘယ်မှမကြည့်တော့ဘူးအဲ့ဒီမှာစိုက်ကြတယ်ခဏိကသမထလေးဖြစ်သွားတယ်အဲ့ဒီဆုံးအရေးပါရမယ်။နောက်အဲ့ဒီတတိယတမတိအားရပြည့်လာပြီဆိုလို့ရှိရင်ငါကချင်းချင်းပြီးတော့အလေးချင်းလုတ်ပေးနေတာအလေးချင်းကောင်းတယ်။ချင်းပါများတော့တဲ့လာ။အဲ့ဒါလည်းဆုံးအားလေးတစ်ခုပဲ။အတဲ့လာပြီဆိုလို့ရှိရင်သဘောခံလေးတွေပြည့်လာတော့တာပါပဲ။ဝိစာဖြစ်လာတော့တာပါပဲတမန်ကြီး။ဒီတော့ယောဂီများကိုယ်တိုင်အာယုံကိုဘောဒီအခုဘုန်းကြီးများပြောသလိုဒါကအခန္ဓာဒါအတိတ်ဒါအပွင့်ဒါဆိုတာစိတ်ကူးနဲ့တော့လုပ်လို့မရပါဘူးအပေါင်းလိုက်အနေနဲ့ကကြာရင်ကြာတယ်ညင်ညင်နဲ့နိုင်ရင်နိုင်နဲ့စိုက်ရင်စိုက်ချင်းချင်းဆိုတာကိုယ်ရင်ကိုယ်ရင်ဆက်ရင်ဆက်နေဆိုတာကိုကြောက်ရင်ကြောက်ရင်နှိုင်းရင်နှိုင်းဆက်ရင်ဆက်ရတယ်ဆိုတာအပေါင်းလိုက်အနေနဲ့ကဆွေးရဲဆိုတာရှုမှတ်ဖို့လိုတယ်ဆိုတာပေါ့နားလည်သာဖို့ပါလေဒီတော့အဲ့ဒီလိုရှုတော့ရှုလျင်ရှုလျင်မတိခြင်းဆိုတာဟောဒီမတိဆိုတော့အမှန်တိုင်းသိသွားတာကအဲ့ဒီအမှန်တိုင်းသိသွားတာကဝိစာပဲရှုနေလို့မှသိတာဆိုတော့မရှုရင်မသိတာအဝိစာပဲအမှန်သိသွားတော့လွယ်လွယ်ချော်ချော်သိအလွယ်ချော်ပြီးရှိလည်းပဲသိသွားတာပဲအမှန်မသိလို့ရှိရင်လည်းလွတ်လွတ်ချော်ချော်လက်ဆောက်ပြီးတာပဲဒုက္ခကိုဒုက္ခလို့ကြောက်ရံထင်လိုက်တယ်ကြားရတာကောင်းတယ်ဆိုတာပေါ့လေကြောက်ရံထင်လိုက်တော့ကြားသည့်စေခဏမှာထင်ရှားတဲ့တရားတစ်ခုကိုပေါ့လေတာယာဟုဖြစ်သွားတာပဲဆွေလောင်းဟုဖြစ်သွားတာပဲအဲ့ဒီတာယာဆွေလောင်းဟုကဒုက္ခဖြစ်ခြင်းအကြောင်းဒုရယတိသတ်ခေါ်ပါတယ်ရှုလို့ပိုင်းခြားတည်သွားပြီဆိုလို့ရှိရင်မတိရတော့တိရင်ပြဲဆိုတာပေါ့လေအဲဒီကောလားအမှန်တိုင်းတည်တော့တာယာဆွဲလမ်းမှုမရှိတော့ဘူးတာယာဆွဲလမ်းမှုဖြစ်ခွင့်မရတော့ဘူးအဲဒီတာယာဆွဲလမ်းမှုဖြစ်ခွင့်မရတာကိုပဲပယ်တယ်လို့ခေါ်ပါတယ်ပယ်တယ်ဆိုတာကင်းသွားတယ်ပေါ့လေအဲဒါသူမြတ်သစ္စာကိုပယ်တဲ့အနေနဲ့ပိုင်းခြားပြီးတော့ဒီတဲ့သဘောပါပဲဒုက္ခသစ္စာကိုပိုင်ပိုင်ခြားခြားသိလိုက်တာနဲ့ဒုရသစ္စာကိုလည်းပဲပယ်တဲ့အနေနဲ့ဖြစ်ခွင့်မပေးတဲ့အနေနဲ့လည်းပဲပယ်ပြီးသားဖြစ်သွားတာမဟုတ်လို့ဒုရသစ္စာကိုလည်းပဲသိရဲလို့ဆိုရပါတယ်အဲ့တော့ဒီလိုရှင်းရှင်းလင်းလင်းသိပြီဆိုလို့ရှိရင်ဈာသကနာမှာထင်ရှားတဲ့ဒုက္ခသစ္စာကိုမသိဘူးအဝိဇ္ဇောကိုလည်းပဲရည်ရွယ်လည်းပဲကြောဖြတ်တော့ပါလေအလွဲ့တိဟုဝိဇ္ဇောကိုလည်းကြောဖြတ်တော့ပါလေအမှန်တိုင်းတိတော့တာယာဟုပေါ့လေအဲကြာစက္ကနမှာထင်ရှားတဲ့တစ်ခုခုပေါ်မှာတာယာဟုမဲ့မောဟုပေါ့လေအဲ့ဒါလည်းပဲမရှိတော့ဘူးအဲ့ဒါလည်းကျင်းတော့ပါလေဒီတော့ကာမောကကာမတဏှာပေါ့လေအဲဒီရည်စည်းကြောင်းကြီးကိုလည်းပဲရည်ပင်ကြီးကိုလည်းပဲကြော်ဖြတ်တော့ပါလေခန္ဓာတိုက်တာပွင့်တာတစ်ခုပိုင်းခြားသိပြီဆိုလို့ရှိရင်အပေါ်အတ္တဇီဝအတ္တမဟုတ်ဘူးဆိုတော့ဟုတ်တာကဓာတ်ဒီပဲဆိုတော့ပိုင်းခြားသိတော့ဒိဋ္ဌိဩဃရည်ပင်ကြီးကိုလည်းရည်စည်းကြောင်းကြီးကိုလည်းပဲကြော်ဖြတ်သွားတော့ပါပဲဝိစားဩဃကိုကြော်ဖြတ်နိုင်တာနဲ့ပဲကာမကာမောကကိုအဲဒိဋ္ဌောကအဲ့ဒီအရွယ်ပဲကြော်ဖြတ်သွားနိုင်တာပါပဲဘလောက်ကြီးရောက်တယ်ဆိုတာကြည့်ပါဦးဒီမှာအဲ့ဒါရည်ရည်ငယ်ကြီးကိုကြော်ဖြတ်ပုံပါပဲနောက်အာထုလို့တာယာမူလေးတွေဖြစ်လာတဲ့ခါမှာအဲ့ဒီတာယာဟုပါအာထုလို့ကောင်းတဲ့တရားပေါ်မှာပေါ့လေတာယာဟုကြီးကျင့်တယ်ဆိုလို့ရှိရင်ဘောကဆိုတာပေါ့လေအဲ့ဒီရည်ရည်ငယ်ကိုလည်းပဲမကြခင်ကြော်ဖြတ်ကြပါပါပဲအခုလောလောဆယ်တော့အဲဒီ
ဩကသုံးဖြာကိုရောအမှန်လိုက်ကြည့်လိုက်တာနဲ့ကြောက်ဖြတ်တာဘုရားမြတ်စွာအဲ့ဒီလူကိုယ်တိုင်လက်တွေ့တရားနဲ့ကြောက်ဖြတ်ခဲ့ပါတယ်နောက်ဥပဒနာဉာဏ်ကြီးကျပြည့်စုံပြီးတော့မဲ့အစဉ်စဉ်နဲ့ရည်ပင်ကြီး၄မျိုးပေါ့လေတနည်းရည်စည်းကြောင်းကြီး၄မျိုးကိုကြောက်ဖြတ်ခဲ့တော့မြတ်စွာဘုရားကဩကနည်းမျိုးမခံရတော့ဘူးအဲ့ဒါကိုတိမ်နောက်လို့ခေါ်တာပါပဲကိုယ်တိုင်တိဏ္ဍဖြစ်တော့ငါတို့အများတ attva တို့ကိုလည်း attva တို့အားလည်းအဲ့ဒီလိုဩဃကိုကြော်ဖြတ်ညာကိုဆိုပြီးတော့ကြော်ဖြတ်တဲ့နည်းညဆောက်ဆောက်ကုဏ္ဏထာကြီးကဟောကြားခဲ့ပါတယ်အခုကျင့်သုံးနေရတာဟာဩဃလေးဖြာကိုကြော်ဖြတ်တဲ့နည်းတွေပါပဲဒီနေ့တနေ့ကြည့်တော့ဖြစ်တော့ဒါပဲရကြအောင်လို့နောက်နေ့ကျမှပဲဆရာတော်ပါ